မင်္ဂလာပါခင်ဗျာမွန်ကြီးနီးပညာ Facebook page ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့တင်ကစားလေးတကူလောက်ကြအောင်ညပါမကျွန်တော်လုပ်ပြထားတာပါတယ်ဒီနော်၃ခုခွဲတဲ့တင်ကစားလေးလုံးမပြပါတယ်ဒီကျွန်တော်အရင်တင်ကစားတုန်းက၂ခုခွဲကိုလုပ်ပြခဲ့ဘူးပါတယ်အဲအဲ့တုန်းကလည်းနည်းနည်းလိုအပ်ချက်လေးရှိလို့ပေါ့နော်ဒီမှာကျွန်တော်၃ခုခွဲလေးကိုလည်းလုပ်ပြရင်းနဲ့ဒီဟာလေးကိုပြန်လုပ်မှာဖြစ်ပါတယ်ဒီလိုလေအဲ့ထက်ပို့တာကကျွန်တော်ဟိုမှာpass line ကြောင်းနေမပြောခဲ့ဘူးပေါ့နော်ဒီနေရာမှာကျွန်တော်တချို့လိုအပ်တဲ့ဒီ mask pack line ကြောင်းလေးတွေကိုအကြောင်းလည်းကျွန်တော်ရှင်းပြတော့မှာဖြစ်ပါတယ် Okay ဒီလိုပုံစံလေးတွေလုပ်မှာဖြစ်ပါတယ်လုံးစံတိုင်း composition new composition ကနေတော့ပါမယ်ကျွန်တော်နာမည်တစ်ခုပြီးလိုက်ပါမယ်ပြီးရင်ကျွန်တော်တော့ဗီဒီယိုကလစ်တစ်ခုကိုခေါ်ထည့်ထားပါမယ်ဒါကျွန်တော်မူရင်းဗီဒီယိုဖိုင်ရိုက်ထားတဲ့မူလဗီဒီယိုကလစ်ပေါ့နော်ဒီမှာအလေကူကိုတွက်ကိုတလူရိုက်ထားပါတယ်တစ်ဖြက်နောက်ဒီမှာပေါ့နော်နောက်ဒီဘက်ကကိုဝဲအတွက်ကိုကလေးကိုပြန်သွားပြီးတော့နောက်တစ်ခေါက်ပြန်ပြေးခိုင်းတယ်ပေါ့နော်โอเคဒါလည်းနောက်ကဒီဘက်ကိုဝဲအတွက်ကကျတော့ကလေးကိုနောက်ထပ်ဘုပ်ကနေပြန်သွားပြီးတော့မှပြန်ပြေးခိုင်းတာပါတယ်အဲဒါလိုပြီးခိုင်းတာပါဗောနော်โอเคဒါလိုပုံစံမျိုးကိုမူလဗီဒီယိုကလစ်မှာကျွန်တော်ရိုက်ကူထားပါတယ်အဲ့ဒါကိုဘယ်လိုလုပ်မလဲဗီဒီယိုကျွန်တော်ကလစ်၃ခုပေါ်ထားပါမယ်၃ခုပဲလုပ်မှာဆိုတော့ keyboard ပေါ် control d control d ပေါ်ထားလိုက်ပါမယ်ပြီးရင်ကျွန်တော်အောက်ကကောင်ကိုမူလဗီဒီယိုကလစ်ကိုဒါမဲ့ ning 1ပေးလိုက်ပါမယ်ပြီးရင်ဒီကောင်ကို2နံပါတ်2ကိုပေါ်အတွက်ပေးလိုက်ပါမယ်2ကိုလူနေနံပါတ်3ကိုဘောအတွက်ပြလိုက်ပါမယ်ပြီးရင်အပေါ်က3ကိုဘောအတွက်နဲ့2ကိုဘောတွေကိုမျက်တော်ခဏမိထားပါမယ်အောက်ဆုံးကိုဘောအတွက်ကိုလိုအပ်တဲ့အပိုင်းကိုပဲကျွန်တော်ဖျက်တောက်ပြီးတော့ယူပါမယ်ဒါအောက်ဆုံးနေရာကိုပဲမြင်နေရမှာဖြစ်ပါတယ်ဒါကြောင့်2ကိုဒီအထိယူပါမယ်ဒီအထိယူပါမယ်ခြံတဲ့ဘိုင်းကိုမယူပါဘူးကျွန်တော်တို့ဒါတို့ဖျက်တောက်ထားလိုက်ပါမယ်ပေါ့နော်အဲ့ဒါမြင်ဝင်ဆော့ချက်တော့ပါမယ်ပြီးလို့ရှိရင်နံပါတ်2ကိုဖွင့်ပါမယ်နံပါတ်2ကိုကြောဘယ်နာလောက်မှပဲယူမလဲဆိုတော့ကျွန်တော်အဲဒါပထမကိုဘွားအတွက်ပေါ့နော်နောက်ဒုတိယကိုဘွားအတွက်ဒီကနေစတဲ့ချိန်မှာပေါ့နော်အဲကလေးကိုဒီပလန်ကြောင့်မှပြေးခိုင်းတဲ့ချိန်မှာကျွန်တော်တို့ယူပါမယ်အဲဒါလောက်လောက်ကနေယူမှာပေါ့နော်ဒါကြောင့်မို့ထိတ်ကဟာတွေမယူပါဘူးကျွန်တော်တို့ချက်ထားလိုက်မှာပေါ့နော်ယူရှင်ဘယ်လောက်တည်းယူမလဲဆိုလို့ရှင်ဒီလိုပြောက်ွားတဲ့တည်ယူပါမယ်ဒါပြင်ကျွန်တော်နောက်ကချောင်းကိုမယူပါဘူးဖြစ်ထားပါမယ် Okay ပြီးလို့ရှိသေးရှင်ကျွန်တော်2ကိုအရှိကိုပို့ထားပါမယ်ပြီးရင်နံပါတ်3ကိုဘွားအတွက်ကိုမျက်တော်ဖွင့်လိုက်ပါမယ်2ကိုဘယ်နေရာမှာယူမလဲဆိုတော့2လမ်းကြောင်းမတိုင်းမှာပြီးတဲ့ခါမှာပဲယူမှာဖြစ်ပါတယ်အဲ2ကိုတလောက်လောက်ကနေယူမှာဖြစ်ပါတယ်โอเคบ่เนาะดีหน้าแล้วก็เนี่ยชื่ออ่ะป้ายนี่ไม่อยู่หรอกบ่เนาะชื่ออ่ะป้ายนี่ไม่อยู่หรอกเดี๋ยวดีแล้วก็เนี่ยซ่าบ่มั้ยแล้วพี่รอดูปี้เปี่ยวตัวได้ทีบ่เนาะแล้วเราบ่ปีนนอกก็กองเลยเนเน่ဖြတ်ทาเลยบ่มั้ยถ้าโหเราชื่อมาตัดทับทามาဖြစ်บ่ได้โอเคไอ้รูปปုံสารขึ้นนี่มามั้ยเงินเงินนี่โหเราเนเน่เฉยทาบ่มั้ยလိုနေထားမှာကျွန်တော်တို့လေယာဉ်တုပ်ခုကထပ်ထားတဲ့အတွက်ကကျွန်တော်နံပါတ်3လေယာဉ်အတွက်ပဲမြင်နေရအောင်ပေါ့နော်။ဂျာနဲ့2လေယာဉ်1လေယာဉ်တွေမမြင်ရအောင်ပေါ့နော်။အဲ့အတွက်ဘာလို့မလဲဆိုတော့ကျွန်တော်တုပ်ခုခွဲလေးဖြစ်တော့အောင်ပေါ့နော်။ဒီ3လေယာဉ်ကိုလူပါတဲ့နားနေရာမှာပဲကျွန်တော်တို့ပန်တူးနဲ့ဖောက်ထုတ်လိုက်မှာဖြစ်ပါတယ်။ Okay ။ဒီလေယာဉ်ကို selection ပေးထားမယ်ပြီးရင်ပန်တူးကိုယူပါမယ်။ဒီမှာနော်။ပန်တူးပေါ့နော်။ယူရှိလို့ရှိရင်2ကိုခလေးတစ်ချက်ချမယ်။ကျွန်တော်ကကလစ်နှစ်ချက်တုံးချက်လောက်ချပြီးတော့မှလောက်တော့လိုက်ပါမယ် Okay စာမနဲ့စုံမနဲ့စုံတဲ့ခါကျတော့ချင်းအဲဒီမှာကျွန်တော်ပေါက်တော့ပါပြီဖြစ်ပါပြီဒါကနံပါတ်2လေယာပေါ်လာပါဘောနော်ဒီနေရာလေးကနံပါတ်3လေယာဖြစ်ပါတယ်နံပါတ်3လေယာကိုကျွန်တော်တို့ဒီပန်တူးနဲ့ white ထားတဲ့နေရာလေးပဲယူมาဖြစ်တဲ့အတွက်လောက်လေးပဲပေါ်နေဖြစ်တော့ဖြစ်ပါတယ်အဲနံပါတ်2လေယာကတော့သူ့ရဲ့အောက်မှာရှိတဲ့အတွက်နံပါတ်2လေယာပြန်ပေါ်လာတာဖြစ်ပါတယ်အဲဒီမှာဆိုလို့ရှိရင်ဒီမှာ2ခုခွဲနေပါပြီဘောနော်နောက်ခုခွဲနေပြီပေါ့နော်ဒါမဲ့ကျွန်တော်တုံးခုခွဲလုံးမှာဖြစ်တဲ့အတွက်နောက်ဆုံးနံပါတ်1
မှာပေါ့နော်1လေယာကိုလည်းယူมาဖြစ်တဲ့အတွက်နံပါတ်2လေယာကဖောက်ပါမယ်ခဏကျွန်တော်3လေယာကိုဖောက်ထားအတွက်3လေယာကတော့ပန်2လေးနဲ့ white ထားနေရာလေးတွေ့ပါမယ်နံပါတ်ဒါကြောင့်နောက်ထပ်2လေယာကိုလည်းပြန်ဖောက်ပါမယ်ဒါကြောင့်မို့2ကိုဖောက်မှာပဲကျွန်တော်1လေယာပေါ်လာမှာဖြစ်ပါတယ်ဒါကြောင့်မို့2လေယာကိုပြေးရမယ်ပြီးရင်ပန်2ကိုယူမယ်ပြီးလို့ချင်း2ကို10တော်တလို့ပေါ့နော်ဖောက်ချလိုက်ပါမယ်โอเคဒါဆိုလို့ရှင်လေယာတုံးစလုံးပေါ်လာပါဖြစ်ပါတယ်โอเคဒါဆိုရင်တော့တုံးကိုခွဲပုံစံတော့ရပြီပေါ့เนาะဒါပေမဲ့ကျွန်တော်တွေ့နေနေလောက်ပါအောင်မယ်ဝါလေယာကိုဖောက်တယ်2လေယာကိုဖောက်တယ်အဲနောက်ထပ်အောက်ကကောင်တော့ဖောက်စံဘလူးလို့ပေါ့เนาะသူကပေါ်နေရဲ့အတွက်ကြောင့်ဒါဆိုလို့ရှင်တုံးကိုခွဲဖြစ်ပါပြီဒါပေမဲ့ကျွန်တော်နည်းနည်းလောက်ပါအောင်မယ်ပက်လန်းချောင်းနေပြရပါအောင်မယ်အမကျွန်တော်လုပ်ကြည့်မယ်ဆိုတည်တာပါတယ်။ဒီမှာဒီတိုင်းထားလိုက်မယ်ဆိုပြီးလိုက်မယ်ဆိုရင်အဲဒီမှာနောက်ဆုံးကလီလီယာမှာကျွန်တော်တို့နည်းနည်းလေးပေါ့နော်ဒီနေရာပေါ့နော်ဒီမှာလက်ကလေးနေရာလဲကျွန်တော်တို့ဒီထီလီယာမှာကျွန်တော်တို့ဘန်နဲ့ဖောက်ထားရတဲ့တူတွက်ထီနေတဲ့လက်ကလည်းအပြည့်မပေါ်တော့ဘူးဒီနေရာမှာလဲတူလီယာမှာဖောက်ထားတဲ့ဒီလက်မှာလည်းအပြည့်မပေါ်တော့ဘူးပေါ့နော်အဲလေးကိုကျွန်တော်တို့ပြင်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီမှာအရေးကလေးတပိုင်းပြည့်နေပါတော့အရေးလေးတပိုင်းပြည့်နေပါအဲ့ဒီတဲ့အဲ့လိုလည်းမဖြစ်စေချင်ဘူးအဲ့ဒါကျွန်တော်လုပ်မယ်ဒါဆိုဘာလုပ်မလဲကျွန်တော်တို့အရင်ဦးဆုံးဒီမှာအပေါ်ဆုံးလေယာဉ်ဖြစ်တဲ့ထီလီယာကိုလောက်ပါမယ်အမထီလီယာမှာကျွန်တော်တို့ပက်လန်းချောင်းပြီးတော့ပါတယ်ဒါလေးကိုကျွန်တော်အရှင်းလောက်ပါမယ်ဒါကြောင့်မို့ထီလီယာကိုရေးရမယ်ပြီးရင်ဖြည့်ထုတ်မယ်ပြီးရင်mask ကိုဖြည့်ထုတ်မယ်ပြီးလို့ရှိရင် mask 1ကိုပြန်ဖြည့်ထုတ်ပါမယ်ဒါမှ mask pass ဆိုတဲ့ဟာလေးကိုကျွန်တော်ဒီမှာ key frame ချပြီးတော့မှဖြစ်ပါတယ်ဒါကြောင့်မို့ဒီမှာ key frame တစ်ချက်ချလိုက်ပါမယ်ဒီမှာ stop တစ်ပါးလေးကို change နေလိုက်မယ်ပြီးလို့ရှိရင်သူ့ကိုတွားလုတ်ကြည့်ပါတော့ရွှေ့ကြည့်မယ်အချိန်တိုင်းတာတိုင်းဒီနေရာမှာလည်းနည်းနည်းထိလို့ပါပေါ့နော်ဒါလေးမထိအောင်လို့ဒီမှာကျွန်တော် selection tool လေးကိုယူပါတော့ပြီးလို့ရှိရင်ကျွန်တော်နည်းနည်းရွှေ့ထားလိုက်မယ်ပေါ့နော်အဲလိုပုံစံလေးရှိပါမယ်နောက်ပြီးလို့ရှင်လှုပ်ကြည့်ပါတော့ဒီမှာအရေးနေရာလေးကနည်းနည်းလေးဝါလို့တော့ကျွန်တော်အရေးကလေးကိုဒီဘက်ကိုခိုးပေးလိုက်မှာပေါ့နော်ဒီအရေးကလေးကိုလည်းမထိစေချင်တဲ့အတွက်ကျွန်တော်ဒါလိုဖောက်လိုက်တော့ပေါ့နော်ပထမတော့ကျွန်တော်လေးတောင်ဖောက်တော့ပါတယ်ဒီနံပါတ်3လေယာကိုပေါ့နော်ဒီကလေးလေယာကိုအဲလေးတောင်မှာကျွန်တော်တို့ဒီမှာအရေးကလေးကိုမထိစေချင်တဲ့အတွက်ကျွန်တော်ဒီဘက်မှာခိုးဝိုက်ပြီးတော့ယူလိုက်တယ်ပေါ့နော်နောက်ပြန်သွားမယ်အဲ့မှာအရေးကလေးကပြန်ထိနေတဲ့အတွက်အရေးကလေးကိုမထိစေချင်တဲ့ကြောင့်ဝတ်ယူမယ်။ဒီကောင်တော့လူမရှိတော့ဆိုတော့ချက်လောက်ရောက်ရဝတ်ယူလို့ရပါပြီ။လူရှိနေတာကျွန်တော်လူကိုမထိအောင်လုပ်ရတာဖြစ်ပါတယ်။ Okay ဒီမှာအရေးကိုထိတော့ပါပြီ။ထိရတဲ့အတွက်ကျွန်တော်ယူပါမယ်။ Okay ဒီမှာအရေးနေနဲ့ထိတော့ပါပြီ။ဒါကြောင့်မို့တို့ယူလိုက်ပါမယ်။ဆုံးထိပေးလိုက်တော့ပါဘောနော်။ဒါလေးတွေကျွန်တော်ယူလိုက်တော့မယ်။ဒါဆိုလို့ရှိရင်လွတ်တော့ပြီ။လွတ်တော့ပါပြီ။ဒီမှာဒီဘက်ချမ်းတွေဘက်ချမ်းမှာလို့ရတယ်။ Okay ဒါကျွန်တော်တို့ mask pass လမ်းကြောင်းကိုအတုံးချပါတော့တက် key frame ချပြီးတော့တော့အရေးဒီပါးတွေထိနေလို့လက်ဒီပါးတွေထိနေလို့မထိကန်းအောင်အခုဒါကျွန်တော်ပြင်ပြီးပြီဆိုတော့ပြန်စားကြည့်အောင်ရှင်းရမယ်ဒါဆိုရင်ထိနိုင်စရာမရှိတော့ပါဘူးဟောပါတော့ကျွန်တော်အရေးကလေးကိုလည်းနည်းနည်းဟိုလောက်တို့စကူကောင်းကောင်းတို့စိတ်ရှင်ရှည်လို့ပြုပြင်ပေးပါတော့ဒါဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့အရေးကလေးကိုဒီမှာလည်းဒုံးတိလေးဖြစ်နေတယ်ဆိုလို့ရှိရင်လည်းနည်းနည်းပြင်ပြင်ပေးလိုက်ပါတော့ key frame ချထားရင်ဆွဲယူလို့ရပါပြီလို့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 ရပါပြီကီပရင်ချင်းတော့သူ့လူကိုလည်းဒီဘက်ကလူကိုလည်းမထိအောင်လို့ပေါ့နော်ဒီဘက်ကကလေးကိုလည်းကလေးကိုဘောကိုလည်းမထိအောင်လို့လုပ်ရမှာဖြစ်ပါတယ်ဒီနေရာမှာထိနေပါပြီဒါကြောင့်မို့နည်းနည်းလေးပြင်ပြရပါမယ်ဒီမှာရိုက်ကူးတဲ့နေရာမှာလည်းအဓိကကြာပါနော်ရိုက်ကူးတဲ့နေရာမှာလွတ်လွတ်ချွတ်ချွတ်ရှိအောင်တော့ချိန်တာပြရမှာပါတယ်ဒီမှာကျွန်တော်လမ်းကလည်းကျင်းတဲ့အတွက်အဲ့လောက်ကြီးလည်းမချိန်နိုင်ဘူးပေါ့နော်အမှန်ဆိုကြည်ကြည်လေးချိန်ရမှာဖြစ်ပါတယ်တကယ်လို့ဒါကျွန်တော်ခုနကူခွက်ရှိကူခွက်ဆယ်ကူခွက်တွေလုပ်မယ်ဆိုတော့အကျည်ကြီးမှချိန်ရမှာဖြစ်ပါတယ်။ဒီမှာလမ်းလဲကျင်းနေတဲ့အတွက်ကျွန်တော်တုံးကူဒီမှာကတ်တပ်ပြီးလုပ်တဲ့အတွက်အရေးကလေးနည်းနည်းထိကျင်တယ်လို့ဖြစ်နေရပါတော့။ဒီကနေ့ရိုက်ကူတဲ့အခါကျရင်ဒါတွေကိုဘီယူဆိုင်ယူရိုက်ကူရပါမယ်။ Okay ဒီမှာတော့ကျွန်တော်တဘောတရားချမ်းမြင့်ကိုတော့ရှင်းပြတဲ့အတွက်တို့လိုအတိအကျကိုတော့မိတ်ဆွေတို့လေ့ကျင့်တဲ့အခါလုပ်ယူတဲ့အခါမှာပဲလုပ်ကြပါโอเคဒါပါကြနေလဲဆိုလို့ရှင်ကျွန်တော်တို့ဒီမှာဒီနေရာမှာပေါ့เนาะဒီမှာလက်ကိုလည်းထိနေပါဘူးဒါလေးကိုလည်းမထိအောင်လို့ကျွန်တော်တို့လေယာနံပါတ်
တူးလျာကိုပေါ့เนาะကျွန်တော်ပြင်ပြရပါမယ်ဒီမှာလူလျာပြင်မယ်ဆိုရင်ခုနလောက်တော့အတိုင်းတူဖြည့်ထုတ်ပါမယ်ပြီးရင် mask ကိုဖြည့်ထုတ်ပါမယ်ပြီးရင် mask 1ဖြည့်ထုတ်ပါမယ်ပြီးလို့ရှိရင် mask pack ကိုဒီမှာ key frame ချပေးပါမယ် key frame ချတုံးမှာပေါ့เนาะဒီမှာအဲ့ key frame ချပြီးမတုံးလို့ရှိရင်အတီဖြစ်နေမရပါဘူးကျွန်တော်ဒါကြောင့်တူအချိန်တိုင်းတာနဲ့အဲ့လိုလုပ်လိုက်မှာပေါ့နော်သူထိသွားတဲ့နေရာလေးကိုပြင်ပေးရမယ်ဒီနေရာထိသွားရဆိုလို့ရှိရင်ဒီနေရာလေးကိုကျွန်တော်ပြင်ပေးရပါမယ်ဒီမှာတော့အရေးကိုခရူးဆိုင်ဆံမလို့ဘူးပေါ့နော်အရေးကဒီဘက်ကကျနေရတယ်ဘက်မှာရှိတဲ့ခါကျတော့မလို့ပါဘူးဒီနေရာလေးဒီနေရာလေးထိနေပြန်တယ်ဒါကြောင့်မထိအောင်လို့ကျွန်တော်စုပ်ပေးရမယ်လူမရှိတဲ့အတွက်ကျွန်တော်ကြိုက်သလိုလုပ်လို့ရပါတယ်လူရှိရင်တော့ဒီဘက်မှာကိုဘောလေးကျန်နေတင်းရင်တော့ကျွန်တော်တို့အဲ့ဒါလေးကိုလည်းခရူးဆိုင်ပြီးတော့ဒီ pass လမ်းကြောင်းလေးကိုအရှင်လုပ်ပေးရမှာပေါ့နော်အဲ့ဆိုရင်ကျွန်တော်မထီတော့ပါဘူးလို့လို့ကြွကြွပြီးတော့ပါပြီ။ Okay ကျွန်တော်လုပ်တဲ့ဟာတွေကိုပြန်ကြည့်ကြအောင်။ဘယ်လိုပေါ့နော်။ Okay ဒါဆိုတော့နည်းနည်းတော့တိုက်ရမှုတော့လိုလေးရပေါ့နော်။အမှအရေးကလေးတွေကိုပြန်ပြင်ပေးရမှာဖြစ်ပါတယ်။ဖြစ်နိုင်တော့အရေးကလေးမကြတာအကောင်းဆုံးပေါ့နော်ကျွန်တော်တို့ရိုက်ကူးတဲ့ခါကျရင်ဒီ intro ရိုက်ကူးရင်တော့မကြဘူးပေါ့နော်။ဒီအောက်တို့ဆိုတော့ကြာလည်းကိစ္စတော့မရှိပါဘူးကျွန်တော်မရီမတ်ပတ်စ်နဲ့ပြင်ပေးရပါမယ်ဒီမှာလဲကျွန်တော်လဲအရေးကလေးကဒုံးဒီလေးဖြစ်နေဒါလေးကိုပြင်မယ်ဆိုရင်လည်းပြင်ပြီးလို့ရတာပေါ့နော် Pro Selection လုပ်လိုက်ပေါ့ပြီးလို့ရှင်ဒီမှာကျွန်တော်တို့သူအရေးပြေးတဲ့အတိုင်းဒါလေးကိုခိုးပေးလိုက်ပေါ့ဒီအောက်လည်းမထိအောင်လည်းပြင်ပေးရပါတယ် Okay ဒါမျိုးလေးဆိုတော့တိမ်မတိတာတော့ပေါ့နော်နောက်စားနေကြည့်မယ်ဆိုရင်ဒေါ်လုံဆန်းရနေပါပြီကျွန်တော်ရိုက်ကူးတဲ့နေရာမှာအဓိကနည်းနည်းလေးချဲပြီးရိုက်ကူးပြီးပေါ့နော်။ဒါအရေးကိုတစ်ထည့်နေရပဲပေါ့နော်။ Okay ဒီနေရာတော့ကျွန်တော်လုတ်ပြခြင်းနဲ့တုံးကူခွေးလေးကိုပြန်ရှင်းပြတာဖြစ်ပါတော့။ဖြစ်ပါတယ်ဒီ part လမ်းကြောင်းသဘောတရားလေးတွေအပါပေါ့နော်။ Okay ကျေးဇူးတင်ပါတယ်